အားလုံးပဲမင်္ဂလာပါဒီဗီဒီယိုက10th series ရဲ့ဒုတိယမြောက်ဗီဒီယိုဖြစ်ပါတယ်ဒီဗီဒီယိုမှာမြန်မာကျောင်းသားအများစုကဘာကြောင့် English tenses တွေကိုခက်တယ်လို့ထင်တတ်ကြသလဲဆိုတဲ့အကြောင်းကိုနည်းနည်းလေးရှင်းပြကြပါမယ်ဘာသာစကားတွေမှာ tone language ဆိုတာရှိပါတယ် tone language ဆိုတာကမြန်မာစကားလိုမျိုးအသံအနှိမ့်အမြင့်ကိုအရန်ကိုဦးစားပေးတဲ့ဘာသာစကားတွေကိုပြောတာပေါ့နော်မြန်မာစကားမှာဆိုရင်ငငယ်တုန်းကသူငယ်တန်းတန်းတန်းလောက်တောင်မှသင်ခဲ့ရတယ်ကကကခခခငငငစတဲ့အသံအနှိမ့်အမြင့်သင်ခန်းစာတွေကိုမှတ်မိကြအောင်မယ်လို့ထင်ပါတယ်နော်အဲ့ဒီကကကခခခဆိုတဲ့စကားလုံးတွေဟာအသံတစ်ခုတိုင်းမှာဆိုလိုတာကကဆိုတဲ့အသံခဆိုတဲ့အသံခဆိုတဲ့အသံခါဆိုတဲ့အတန်းအဲ့ဒီစကလုံးတစ်လုံးချင်းစီတိုင်းမှာအဓိပ္ပာယ်အ ਨੇ ဆုံးတစ်ခုစီရှိပါတယ်တစ်ခါတလေမှာအဓိပ္ပာယ်နှစ်ခုသုံးခုလောက်လည်းရှိတတ်ပါတယ်ဥပမာနနာနာဆိုတဲ့စကားကိုစဉ်းစားကြည့်ပါနဆိုလို့ရှိရင်အဓိပ္ပာယ်ကထုံနေအရယ်နလိုက်တာကွာဆိုတဲ့အဓိပ္ပာယ်ဖြစ်နိုင်တယ်နော်အလားတူပဲနာဆိုလို့ရှိရင်လည်းနာကျင်တယ်ဆိုတဲ့အဓိပ္ပာယ်တစ်ခုရှိပါတယ်နာဆိုလို့ရှိရင်ကြတော့အနာယူတယ်ဆိုတဲ့အဓိပ္ပာယ်ရသလိုအဲ့ဒီနေရွက်ကိုလည်းပြောတာဖြစ်နိုင်ပါတယ်အဲ့ဒီတော့ပြောချင်တာကအဲ့ဒီအသံထွက်တစ်ခုချင်းစီတိုင်းမှာအဓိပ္ပာယ်အ ਨੇ ဆုံးတစ်မျိုးစီရှိနေတတ်ပါတယ်နောက်ပြီးတော့အသံထွက်တစ်ခုနဲ့နောက်တစ်ခုပေါင်းရင်ကြတော့အဓိပ္ပာယ်ကနောက်တစ်မျိုးထွက်ပါတယ်ဥပမာရုပ်ရှင်ဆိုတဲ့စကားကိုစဉ်းစားကြည့်ပါနော်ရုပ်ဆိုတာကအဓိပ္ပာယ်တစ်မျိုးဆိုလိုတာကရုပ်ဝတ္ထုပစ္စည်းစတဲ့ရုပ်ဆိုတဲ့အဓိပ္ပာယ်ဖြစ်နိုင်တယ်လို့ရုပ်သိမ်းတာလည်းဖြစ်နိုင်ပါတယ်ယာရုကနေရုပ်သိမ်းလိုက်တယ်ဟုတ်ပြီနော်ရှင်ဆိုတာကကြတော့အသက်ရှင်တာဖြစ်နိုင်တယ်လို့ main clip တယောက်ကိုခေါ်လိုက်လို့ပြန်ထုလိုက်တဲ့အတန်ရှင်ဆိုတာမျိုးလည်းဖြစ်နိုင်ပါတယ်ဒီတော့ဒီရုပ်ရှင်ဆိုတဲ့စကားကိုခွဲလိုက်လို့ရှိရင်ရုပ်ကအဓိပ္ပာယ်တစ်မျိုးရှင်ကအဓိပ္ပာယ်တစ်မျိုးရုပ်နဲ့ရှင်နဲ့ကိုပေါင်းတော့တခါရုပ်ရှင်ဆိုတဲ့ movie သို့မဟုတ် film ပေါ့နော်အဲ့လိုမျိုးအဓိပ္ပာယ်ထွက်သွားပြန်ပါတယ်အလားတူပဲဥပမာမီးယထဆိုတဲ့စကားကိုခွဲကြည့်ပါမီးကအဓိပ္ပာယ်တစ်မျိုးရအဓိပ္ပာယ်တစ်မျိုးထအဓိပ္ပာယ်တစ်မျိုးဒါ ਉਹ မှပေါင်းလိုက်ရင်မီးယထဆိုပြီးတော့အဓိပ္ပာယ်က train ဆိုတဲ့အဓိပ္ပာယ်ထွက်သွားပါတယ်။နောက်ပြီးတော့မြန်မာစကားဟာအတန်ရိုင်လို့ရှိရင်အဓိပ္ပာယ်ကတစ်မျိုးဖြစ်သွားပါတယ်။အတန်လေးနည်းနည်းလွဲတာနဲ့အဓိပ္ပာယ်နောက်တစ်မျိုးပြောင်းသွားပါတယ်။ဥပမာခါနာတယ်ဆိုတဲ့စကားကိုစဉ်းစားကြည့်ပါ။ခါနာတယ်ကိုခါဆိုတဲ့စကားမှာအတန်လေးနည်းနည်းလိုသွားတဲ့အတွက်ကြောင့်ခါလို့ဖြစ်သွားလို့ရှိရင်အဓိပ္ပာယ်ရှိသေးလားခါနာတယ်ဆိုတော့အဓိပ္ပာယ်မရှိတော့ဘူးဟုတ်တယ်နော်နာဆိုတဲ့စကားကိုအတန်လွန်သွားပြီးတော့နာဖြစ်သွားရင်ကြတော့ခါနာတယ်ဆိုတော့အဓိပ္ပာယ်ရှိသေးလားမရှိတော့ဘူးနော်ဒီတော့ပြောချင်တာကအဲ့ဒီလိုမျိုး tone language တွေဟာအတန်အနှိမ့်အမြင့်တွေမှာအရန်ကိုခတ်ပါတယ်အလွဲခံလို့မရပါဘူးအာရှစကားတွေဟာများသောအားဖြင့် tone language တွေဖြစ်ပါတယ်ဥပမာတရုတ် Thai Vietnam စတဲ့စကားတွေကလည်း tone language တွေဖြစ်ပါတယ်။ဒါကြောင့်မို့လို့မြန်မာတွေတရုတ် grammar ကိုသင်လို့ရှိရင်နားလည်ရလွယ်ပါတယ်။တရုတ်တွေကလည်းမြန်မာ grammar ကိုသင်ရင်နားလည်ရလွယ်ပါတယ်။ဒါပေမဲ့အနောက်နိုင်ငံကဘာသာစကားတွေတော်တော်များများဟာ tone language တွေမဟုတ်ပါဘူး။ဥပမာ English, Italy, ပြင်သစ် Spain, German, Portuguese စတဲ့အနောက်နိုင်ငံကဘာသာစကားစစ်စစ်တွေဟာ tone language တွေလုံးဝမဟုတ်ပါဘူး။ဒါကြောင့်သူတို့မှာအတန်ထွက်အပိုင်းမှာမြန်မာလိုမရှုပ်ပါဘူး။မြန်မာလောက်မခက်ပါဘူး။အတန်လေးနည်းနည်းရိုင်တာနဲ့အဓိပ္ပာယ်လွဲသွားတယ်ဆိုရင်စကားကတော်တော်ရှားပါတယ်။အတန်ထွက်နည်းနည်းခက်ကောင်းခက်မယ်။ဥပမာ German စကားတို့ပြင်သစ်စကားတို့ဆိုရင်အတန်ထွက်နည်းနည်းခက်ပါတယ်။ဒါပေမဲ့ဒီအတန်နည်းနည်းရိုင်သွားလို့အဓိပ္ပာယ်လုံးဝပြောင်းသွားတယ်ဆိုတာကြတော့သူတို့ဘာသာမှာသိမရှိပါဘူး။ဆိုလိုတာကမြန်မာတွေတရုတ်တွေလောက်မစိုးပါဘူး။မြန်မာစကားလိုမျိုးထုံးက3ခုကကကခခခဆိုပြီးထုံးက3ခုတရုတ်လိုမျိုးထုံးက4ခုအဲ့ဒီလိုမျိုးသူတို့ဘာသာစကားမှာမရှိပါဘူးဒါကြောင့်သူတို့ဘာသာစကားဟာအတန်ထွက်မှာမြန်မာတွေထက်အများကြီးပိုလွယ်ပါတယ်ဒါပေမဲ့မြန်မာတွေအတွက်ခက်နေတာကြတော့သူတို့ဘာသာစကားမှာရှိတဲ့ conjugation လို့ခေါ်တဲ့အပိုင်းတွေ tense အပိုင်းတွေပါဥပမာအင်္ဂလိပ်စာမှာ tense 12ခုရှိတယ်နော်ဆိုလိုတာက verb တွေဟာကာလသုံးပါးအပေါ်မှာအခြေခံပြီးတော့ပုံစံတွေပြောင်းပြောင်းသွားတယ်ဒီလိုပြောင်းနေတာအလုံးပေါင်း12ခုရှိတယ်လို့ပြောခဲ့တယ်เนาะဒါပေမဲ့မြန်မာဘာသာမှာကြတော့အဲ့ဒီလိုမျိုးရှုပ်ထွေးမှုမရှိပါဘူးဘာကြောင့်လဲဆိုတော့ဥပမာသွားတယ်ဆိုတဲ့စကားကိုစဉ်းစားကြည့်ပါငါသွားတယ်ငါသွားတယ်ဆိုလို့ရှိရင်ငါသွားတယ်ဆိုတဲ့စကားကိုနားထောင်ပြီးတော့ဒီသွားခြင်းအမှုဟာအတိတ်ကာလကသွားတာလားဆိုလိုတာကမနေ့ကသွားတာလားသွားလေးရှိတာလားစသဖြင့်ကွဲကွဲပြားပြားသိလို့မရပါဘူးပြောချင်တာကဒီနေ့သွားတယ်မနေ့ကသွားတယ်လွန်ခဲ့တဲ့10နှစ်ကသွားတယ်တနင်္လာနေ့တိုင်းသွားတယ်မနေ့9နာရီကသွားတယ်စသဖြင့်သွားတယ်တစ်ခုတည်းနဲ့အဆင်ပြေနေပါတယ်ဟုတ်ပြီနော်
ီတော့ဒီသွားတယ်ဆိုတဲ့စကားဟာအတိတ်ကသွားတာလားအခုသွားတာလားသွားလေးရှိတာလားစတာတွေကိုသိဖို့ကြတော့စကားတစ်ခုလုံးကိုခြုံပြီးတော့နားထောင်ကြည့်ရပါတယ်။ဒါပေမဲ့ဒီအင်္ဂလိပ်ဘာသာအစရှိတဲ့အနောက်ကဘာဘာသာစကားတွေမှာကြတော့ tense ကိုသုံးမှနားလည်ပါတယ်။ဟုတ်ပြီနော်။ပြောချင်တာကမနေ့ကသွားတယ်ဆိုရင်တစ်မျိုးမနေ့ကသွားတယ်ဆိုရင် I go လို့မပြောရဘဲနဲ့ IWENT want ဆိုတဲ့စကားကိုသုံးရပါတယ်ဟုတ်တယ်နော်တိတ်မကြာခင်ကသွားတယ်ဆိုလို့ရှိရင် I've gone လို့ပြောရပါတယ် GONE gone ဖြစ်သွားပါတယ်ဟုတ်တယ်နော်နောက်ပြီးတော့မြန်မာဘာသာမှာဒီ subject verb agreement ကတိတ်ပြီးတော့မရှိပါဘူးဆိုလိုတာက subject က I ဆိုရင်အင်္ဂလိပ်မှာ verb ကတစ်မျိုး subject က he ဆိုရင်အင်္ဂလိပ်မှာ verb ကတစ်မျိုးဆိုလိုတာက I go he goes အဲ့လိုမျိုး subject နဲ့ verb ကိုညှိထားတယ် subject verb agreement ဆိုတာရှိပါတယ်မြန်မာမှာဆိုရင်ဥပမာငါသွားတယ်သူသွားတယ်ငါတို့သွားတယ်သူတို့သွားတယ်ကျောင်းသားတွေသွားတယ်ဆရာဆရာမတွေသွားတယ်သမဒသွားတယ်သမဒနဲ့ဇနီးသွားတယ်ဟုတ်တယ်နော်သွားတဲ့တစ်လုံးနဲ့ subject I will you they he she it တွေအကုန်လုံးကိုတစ်လုံးနဲ့ပြောလို့ရပါတယ်ဒါမျိုးအင်္ဂလိပ်မှာလုပ်လို့မရပါဘူးအနောက်နိုင်ငံစကားတွေဖြစ်တဲ့ဥပမာခုနကပြောခဲ့တဲ့စပိန်ပြင်သစ်အီတလီပေါ်တူဂီဂျာမန်စတဲ့စကားတွေပေါ့နော်အဲ့ဒါတွေကပိုတောင်စိုးရသေးတယ်သူတို့မှာ subject က6ခုရှိတယ်6ခုလုံးမှာ verb ကလုံးဝပြောင်းသွားပါတယ် subject ပြောင်းရင်ပြောင်းတယ်လို့နောက်က verb တွေကအကုန်လိုက်ပြောင်းပါတယ်အင်္ဂလိပ်ကမှပြောင်းတာမှာ I will you they ဆိုလို့ရှိရင် go ဆိုတာသုံးပြီးတော့ he she it ဆိုရင် goes ဆိုပြီးတော့ es ထည့်ရတယ်ပေါ့နော်အဲ့လိုမျိုးလေးနှစ်ခုပဲပြောင်းသေးတယ်ကျန်တဲ့ဘာသာတွေမှာပိုတောင်ဆိုးပါသေးတယ်ဒီနေရာမှာပြောချင်တာကအနောက်နိုင်ငံကဘာသာစကားတွေမှာအဲ့လိုမျိုး conjugation လို့ခေါ်တဲ့အပိုင်းပေါ့နော်ဒီလိုညှိတဲ့အပိုင်းတွေကအယမ်းများပါတယ်အယမ်းရှုပ်ပါတယ်မြန်မာမှာကြတော့အဲ့ဒါလွယ်ပါတယ်ဒီတော့ဒီဗီဒီယိုမှာပြောချင်တာကဒီအင်္ဂလိပ်ဘာသာကိုမြန်မာကျောင်းသားတွေကဘာကြောင့်ခက်တယ်လို့ထင်ရလဲဆိုတော့ဒီလိုမျိုး conjugation အပိုင်းတို့ subject verb agreement အပိုင်းတို့ပေါ့နော်နောက်ပြီးတော့ဒီ tenses တွေပေါ့ဒီညှိတာတွေကကို့ဘာသာမှာတိတ်မရှိပါဘူးဒါကြောင့်မို့လို့ကို့ဘာသာမှာမရှိတဲ့အခါကျတော့မရင်းနှီးတဲ့အတွက်ကြောင့်ဒီဘာသာတွေကိုသင်တဲ့အခါမှာအသက်အဆိုင်လို့ဖြစ်ပြီးတော့အရာအလုံးကရှုပ်တယ်လို့ထင်ရတာပေါ့နော်သင်တဲ့လူတွေအနေနဲ့ကြပြန်တော့လေဒီသဘောတရားကိုသိချင်မှသိမယ်ပေါ့နော်သူတို့ကိုယ်တိုင်လည်းရှုပ်နေတာမျိုးလေးတွေရှိတယ်အဲ့ခါကျတော့ lesson can ပြီးပြီးတော့သင်တဲ့အခါကျတော့ဒီသင်လိုက်တဲ့အကြောင်းမှလည်းရှုပ်သွားတဲ့သဘောမျိုးလေးဖြစ်ကောင်းဖြစ်နိုင်ပါတယ်နော်ဒါကြောင့်ဒီဗီဒီယိုမှာပြောချင်တာကတကယ်တော့အင်္ဂလိပ်ဘာသာကခက်တာမဟုတ်ပါဘူးကို့ဘာသာနဲ့မတူလို့ရင်းနှီးမှုမရှိတဲ့အတွက်ကြောင့်ခက်တယ်လို့ထင်နေတာပါတကယ်တော့ကို့အထင်မှဆိုတာကိုပြောချင်တာပါနောက်နိုင်ငံသားတွေကမြန်မာဘာသာတို့တရုတ်ဘာသာတို့ကိုသင်ရင်လေဒီထုံးတွေမှာသူတို့ကအရန်ကိုတိုင်ပတ်ပါတယ်ဒီကကကဆိုပြီးတော့ကနေကဆိုပြီးတော့အတန်လေးပြောင်းသွားတာနဲ့အဓိပ္ပာယ်ကနောက်တစ်မျိုးထွက်သွားတယ်ဆိုတဲ့အခါကျတော့သူတို့အတွက်လည်းဒါတော်တော်ကြီးကိုဇရားရှုပ်ပါတယ်တော်တော်ကြီးခက်ပါတယ်ဒါမှမဟုတ်သူတို့လည်းကိုယ့်ဘာသာကိုသင်ရင်ဒီအခက်အခဲတွေကိုရင်ဆိုင်ရတာပါပဲသူတို့မှာမရှိတဲ့ grammar structure ကြီးတစ်ခုလုံးကိုခတ်ပြီးတော့သင်ရတာပါပဲဒီတော့ဒီသဘောတရားလေးကိုသိတယ်ဆိုလို့ရှိရင်မြန်မာဘာသာနဲ့အင်္ဂလိပ်ဘာသာကြားတဲ့ကဒီ differences တွေပေါ့နော်ဒီကွဲပြားချက်တွေကိုသိတယ်ဆိုလို့ရှိရင်ကိုယ်ဘယ်နေရာမှာအခက်အခဲတွေ့နိုင်တယ်ကိုယ်ဘယ်နေရာမှာစိတ်ရှုပ်သွားနိုင်တယ်ဆိုတာကိုမှန်းကြည့်လို့ရတာပေါ့နော်ဒါဆိုရင်သင်တဲ့နေရာမှာပို့ပြီးတော့အဆင်ပြေစေပါတယ်ဟုတ်ပြီနော်ဒီတော့ဒီဗီဒီယိုမှာနောက်ဆုံးပြောချင်တာကသိတဲ့အတိုင်းပဲအင်္ဂလိပ်စာမှာ tenses တွေကအလုံးပေါင်း12ခုရှိပါတယ်ဒီ12ခုက time လို့ခေါ်တဲ့အတိတ်ပစ္စုပန်အနာဂတ်ကိုဖော်ပြတယ်အတိတ်ကိုဖော်ပြတဲ့ tenses တွေက4ခုရှိတယ်လက်ရှိကာလပစ္စုပန်ကာလကိုဖော်ပြရတဲ့ tenses တွေအားလုံးပေါင်း၄ခုရှိပါတယ်အလားတူပဲအနာဂတ်ကိုဖော်ပြရတဲ့ tenses တွေလည်းအားလုံးပေါင်း၄ခုရှိပါတယ်ဟုတ်ပြီနော်ဒီတော့ဒီဗီဒီယိုက present tense ကိုစပြီးတော့မသင်ခင်မှာဘာကြောင့်ဒီမြန်မာကျောင်းသားတွေကဒီ tense တွေကိုဖတ်တယ်လို့ထင်ရတတ်တယ်လဲဆိုတာကိုပြောပြတာဖြစ်ပါတယ်ဒါမှကြိုတင်ပြီးတော့မျှော်လင့်ထားနိုင်အောင်ပေါ့နော်ရှိဗီဒီယိုကစပြီးတော့ present tense ကိုစပြီးတော့ပြောပါရမယ်เนาะအလုံးမဲ့မမှန်လိုက်လောက်ကြပါလို့တိုက်တွန်းပါတယ်ဗီဒီယိုတွေကအများကြီးလောက်ရမှာမလို့ပါဒီဗီဒီယိုကတော့လောလောဆယ်ဒီလောက်ပါပဲအလုံးမဲ့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေမမှန်လဲလိုက်လောက်နိုင်ကြပါစေဟုတ်ပြီเนาะ